ဒီနေ့ကျွန်တော်တို့ရဲ့ဒီစမာနီယာယန်ကုန်မားကတ်ကြီးမှာရောက်ရှိနေရဖြစ်ပြီးတော့ဒီစမာနီယာယန်ကုန်မားကတ်ကြီးမှာတဆိုင်ထဲမှာပဲတစ်စီးဆောင်ရရှိနိုင်မဲ့ကွင်းဝူဆိုင်လေးနဲ့မစ်ဆက်ပေးကြပါတယ်အားလုံးလည်းလိုက်ခဲ့ပေးပါရှင် ဆိုရင်ဖြင့်၄လမ်းအခန်းနံပါတ်28မှာရှိပါတယ်အထက်မှာဘာတွေရှိလဲဆိုတော့ညီမနဲ့တူတူဝင်ကြည့်ကြရအောင်ဒီရုပ်ကလေးဆိုလဲချစ်ပြလေးတွေပါ မှာဆိုရင်ရုပ်ကလေးတွေလည်းအများကြီးပဲပေါ့เนาะချစ်စရာလေးတွေပါဒါဆိုရင်တသားမိမိလေးတွေအတွက်ဆိုရင်လည်းရမ်းတိုက်ကြမယ်လို့ထင်ပါတယ်ဒါထဲမှာဘာရှိလဲဆိုတာတော့ကြည့်ကြရအောင်လည်းဆိုရင်မိမိလေးတွေဆိုရင်လည်းပဲတိုက်ကြမယ်လို့ထင်ပါတယ်တသားလေးအတွက်လည်းဒီဘက်မှာရုပ်ကလေးတွေစုံမယ် ဒီမှာဆိုရင်မြန်မာလေးတွေလည်းအဆုံပဲပေါ့နော်တက်ကြည့်အောင်ဒီမှာဆိုရင်ဖန်စီပစ္စည်းလေးတွေလည်းအများကြီးပဲရှိပါတော့เนาะအဲဖန်စီပစ္စည်းလေးတွေလည်းဒီဆိုင်မှာအများကြီးပဲလော်လို့ရပါတယ် ဒီလေးတွေရေးပြီးသားပြီဆိုတော့ဟိုဘက်မှာဘာရှိလဲဆိုတာဖတ်ကြည့်ကြရအောင်ဒီမှာဆိုရင်ရောက်ကြလေတော့အဲ့လေးတွေအများကြီးပဲပေါ့နော်အင်းအကြတဲ့ဗလာတိုင်းတွေရောက်တော့မှာဆိုတော့ကိုယ့်ရဲ့ချစ်သူကောင်းလေးတွေကိုပေးဖို့လဲတင်တော်သူပဲပေါ့နော်အခုခေတ်တာမျိုးလေးတွေလည်းခက်စားနေပါတယ်ဟိုဒီမှာဆိုရင်အင်းကြီးလေးလည်းရှိသေးပါပေါ့နော် ကိုတထယ်မှ2000ပဲပေါ့နော်အိမ်မနေရင်လည်းပို့ပပလေးပဲဝုလို့တောင်းနေအသားလေးရလဲအေးနေရပဲအဲချစ်စရာလေးမှာဆိုရင်လည်းပဲခုမင်းကလေးတွေကြာခက်စားနေတဲ့အိတ်လေးတွေလည်းပဲအများကြီးပဲပေါ့နော်အကြလေးအတွက်အထုပ်လေးလည်းပဲရှိပါတယ် ဆိုရင် apron လေးတွေအများကြီးပဲပေါ့နော်။ရောင်သွေးစားမှမျိုးစားအများကြီးပဲပေါ့နော်။ဒီဟာက Asian ကောင်းမွေတို့အတွက်မရှိမဖြစ်ပါပဲ။ဒီမှာဆိုရင်လည်းပဲမိဖို့ကြောင့်အတွက်အလိုအဆုံးပေါ့နော်။မိဖို့ကြောင့်အတွက်မရှိမဖြစ်ပစ္စည်းတွေမှာအများကြီးပဲ။လေးဆိုရင်လည်းပေါ့နော်လေလုံးဘူးလေးတွေဆိုတော့မြေပဲလေးတွေပဲဖြစ်ဖြစ်အကုန်မျိုးစုံအတွက်သုံးလို့ရရပေါ့နော်ဒီကိုယူမှာရှိတဲ့ plastic ခံမှာဆိုရင်အဲဒီမှာဆိုရင်တော့အဆုံးမဲပေါ့နော်ဘုံးတွေလည်းရှိမယ်ခြေနောက်တွေရှိမယ်အမိုက်ဘုံးတွေလည်းရှိမယ်ပေါ့နော် ဒါလေးတွေကိုတော့ကိုယ်ကိုယ်ရဲ့ဒီ plastic product မှာရနိုင်တယ်။ဒီမှာဆိုရင်မင်းကလေးလွယ်လေးတွေအများကြီးပဲပေါ့နော်။ဒါလေးဆိုရင်ချစ်စရာလေးကြည့်ပါဦး။ဈေးနှုန်းလေးလည်းအရမ်းတန်တယ်ပေါ့နော်။ဒီမှာဆိုရင်ယောက်ျားလေးနဲ့သက်ဆိုင်တဲ့ပစ္စည်းတွေမင်းကလေးနဲ့သက်ဆိုင်တဲ့ပစ္စည်းတွေကလေးလေးနဲ့သက်ဆိုင်တဲ့ပစ္စည်းတွေမျိုးစုံတွေရနိုင်ပါတယ်။မိမေတို့အတွက်လည်း
plastic pisiriyo, kitchen wine atau sana pisiriyo, lembu songsi biru. Tetapi mili di tuale, ayuh demi songgo di kui usai mata sana mabe. Alam jadi demi songya nene bono. Di kui usai le asoye lele, kan nama nasashi mata si rapi biru. Jadi demi songgo le, tanjara mabe ya nene sana cipare. Di semanya yang kau makan di masih de kui usai le kau mesti menila kau alam kau pekawale. Along with Jesus tomorrow, you need to move along with your navarro. Bye-bye.